တစားနယ်မီးသွန်းပွဲတော်နဲ့မြန်မာပြည်အတွက်ရန်ပုံငွေစည်းရုံးပွဲတော်ကိုအော်စတြေးလျနိုင်ငံဘစ်စ်ဘင်းမြို့မှာရှိတဲ့ဣရီဒန်နီပန်းညာဝင်းအတွင်းနိုဝင်ဘာလ23ရက်နေ့ညနေခင်းအချိန်မှာမြန်မာပြည်ဝတိုင်းရင်းသားများစုပေါင်းခင်မပြုလုပ်နေကြဖြစ်ပါတယ်။တိုင်းရင်းသားညီကောင်မတွေအတွက်ကိုအလူဝင်ရတဲ့အတွက်ပတ်ဆံရဖို့ကျွန်တော်တို့ fundraising လုပ်တဲ့အတွက်ကျွန်တော်တို့ကဒီဟာမှာစကားပြောရတဲ့အတွက်ကျွန်တော်အားကြီးကုန်ယူပါတယ်ကနရဲ့အစမှာမြန်မာပြည်တွင်းကနိုင်ငံရေးကျင်းသားများရဲ့လက်ရှိအခြေအနေများကိုမိမောင်းထိုးပြတဲ့တရုတ်ပြဝက်တစ်ခုကိုလည်းတက်ရောက်လာကြတဲ့ဩစတြေးလျပြည်သူဧည့်သည်တော်များသိရှိနိုင်ဖို့အတွက်တင်ပြသွားခဲ့ကြပါတယ်မြန်မာ military hunter like most dictatorships they are good at hiding the crimes it commits against its people perhaps hopefully on some level they know that what they do is shamefulဒီနေ့ပွဲတော်မှာကချင်ကရကရင်ချင်းစတဲ့မြန်မာပြည်သားတိုင်းရင်းသားတို့ရဲ့ရိုးရာအစားအစာများရောက်ရှိခြင်းရိုးရာအကများတင်ဆက်ဖြောပြခြင်းတွေကိုလည်းပြုလုပ်သွားခဲ့ကြတာကိုတွေ့မြင်ခဲ့ရပါတယ ကျွန်တော်ဒီနေ့တဆောင်တိုင်းမီးထုံပွဲတော်ကိုကျင်းပတဲ့ရည်ရွယ်ချက်ကကျွန်တော်နိုင်ငံအတွင်းမှာဘာတွေဖြစ်နေကြသလဲအားလုံးသိပါတယ်ဒီအတွက်ကျွန်တော်တို့ IDP ရန်ပုံငွေအထွက်ကို fundraising ကျွန်တော်လုပ်တာပါရရှိလာတဲ့ရန်ပုံငွေတွေကလည်းကျွန်တော်တို့ဖြည့်တွင်းတဲ့ကစစ်ပေးဆောင်ဒုက္ခသည်တွေတနည်းအားဖြင့်ပြောမယ်ဆိုရင်လည်းဒီနေ့ຫນွေဥဒေါ်လာရေးကိုအသက်ဆုံးချိုးပန်းဆောင်ရွက်နေကြတဲ့ကျွန်တော်တို့ PDF ရဲဘော်တွေအထွက်ကိုကျွန်တော်လှူဒါန်းသွားမှာဖြစ်ပါတယ်တော့ဒီကစားနိုင်ငါပေါ့နော်ဆောက်သလိုရှိရင်ဒီနေ့ပွဲမှာဆိုတော့စိုင်းရင်းသားတွေပေါ့နော်ဒီချင်းတို့ချင်းတို့ကရင်ကရန်တို့အကုန်လုံးစူးစူးစီးစီးနဲ့ကျမတို့လည်းအတူတူပေါ့နော်လာပြီးတော့ပူးပေါင်းပါဝင်ပြီးတော့သူတို့ဟာဒီမြန်မာနိုင်ငံရဲ့ဒီဟိုပေါ့နော် IGP တွေအတွက်ပေါ့နော်ဒါကျမလိုအပ်နေတဲ့ဒီ fund တွေကိုလာရှာဖို့အတွက်ကိုကျမတို့စုပေါင်းမျိုးစွာနဲ့ fund raise လုပ်ကြတာပေါ့အံပွဲမှုနီးလာလေကျမတို့ဒီ fund ကပိုလို့လေပေါ့နော်အဲ့ခါကျတော့အကုန်လုံးညီညွတ်မှုရှိမှဒီအပွဲကျမတို့အောင်နိုင်မယ်ပေါ့နော်အဲ့ခါကျတော့ဒီတိုင်းသားတွေအကုန်လုံးပေါ့ကျမတို့မြန်မာ community ရောတိုင်းသား community အကုန်လုံးဒီနေ့လာပြီးတော့ဒါ fund ကိုရှာဖြစ်ပါတယ်ရှင်ဒီရတဲ့ fund တွေအကုန်လုံးကိုလည်းကျမတို့မြန်မာနိုင်ငံထဲကိုပြန်ပို့မှာပါဒီပေါ်လာဒီ IDP တွေအတွက်ပေါ့နော်အဓိကတော့ the humanitarian assistance all the fund will go towards the Myanmar people and what about the need ဆိုလို့ရှိရင်ကျမတို့ MP တွေဒါ local ပေါ့နော် sound city council ကဒီသူတို့လူကြီးတွေပေါ့နော်ဒါသူတို့လာပြီးတော့သူတို့ speech တွေသူတို့ပေးကြတယ်သူတို့မြန်မာမှာမဖြစ်နေရတဲ့ဟာသူတို့ support ပေးပါတယ်ဆိုတာကိုလည်းသူတို့လာပြီးတော့ပြသပါတယ်ဟုတ်ကဲ့ပါဘစ်ဇက်ပြည်နယ်ဘစ်ဇက်မြို့မှာရှိကြတဲ့မြန်မာပြည်မှလူမျိုးစုအဖွဲ့အစည်းအသီးသီးနဲ့ဒေသခံအော်စတြေးလျနိုင်ငံသားများပါဝင်ဆင်နွှဲသွားခဲ့ကြတဲ့ဒီကနေ့မြမရိုးရာတစောင်းတိုင်းမီးထွန်းပွဲတော်ရဲ့ရည်ရည်ချမ်းမှာမိမုံစီမီများတွင်းညစ်ခြင်းနဲ့အတူတစောင်းတိုင်းတည်တည်ဖို့အကများကိုတင်ဆက်ဖြောပြသွားခဲ့ကြပါတယ်ခင်ဗျာသောသောမီဒီယာရဲ့ဆက်လက်ရည်ရည်ချမ်းမှာပရိသတ်တွေထောက်
အချင်းပါဆောင်ပြောအချက်ဖြစ်တာကြောင့်မြစိမ TV YouTube channel မှာမမဝူတင်ခြင်းကိုခုနိုင်ကြမယ်အတူတူထိတ်ခေါ်လိုက်ပါစေ။